ทางให้เอาจ้าเลยเธอจ้าถ้าเชียร์ตั้งเงี้ยจีมันนี่เนี่ยเจ้ามาเราสว่างตรงบ่ตั้งเงี้ยจีนี่อ่ะลิงยะตัวดีเลยเนาะนี่อ่ะแย่แม้อายิตุ้ยปูล่ะวะปะสันอายิไม่ตุ้ยปูหมดล่ะตะชุบจ้ารอเลยงวยชื่อตะหลอกสึกแต่ยุ่งยั่นไล่ตาอืออูจอยอกคาไล่ตาชิมสิมเนี่ยดูอะไรอ่ะเปล่าครับตาลิสวยงา5,000เนี่ย3,000มาใช่ป่ะครับโอเคใช่ညီမတို့စီမားလေးဒီလိုဒီဇိုင်းလေးလေးရှိရင်ဒါလေးဆိုရင်6,000ကျော်ပဲကြာမယ်ဒီရှိရဒီဇိုင်းလေးဆိုလို့ရှိရင်9,000 8,000ဝင်ကြည့်မှာကြပါမယ်ရှင်ဟာတန်လိုက်တာညအဆင်ပြေလိုက်တာကျွန်တော်မှန်းထားတဲ့ဈေးလေးနဲ့ဒီလိုလားအရန်မှန်သွားပြီအာဟုတ်တယ်ကိုညီမတို့ဆိုင်မှာလေးဘို့ဘဘာဈေးနှုန်းလေးနဲ့ဘို့ဘအထည်လေးကြီးအရန်နာမည်ကြီးရဲ့ကိုလက်ဆောင်ပေးဖို့အတွက်ဆိုလို့ရှိရင်ရွေးချယ်စရာများပြီးရောဈေးနှုန်းသက်သာရဲ့အထည်လေးအများကြီးရှိပါရဲ့ရှင်ဟုတ်ဆိုအခုဒါလေးပြပြပါကိုကြည်ရလက်ဆောင်ပေးဖို့နဲ့တူလေကိုဟောအမတရားနေလေးဖြစ်ပါစေရှင်ဟောနေနေရှင်ဟာမိမရေအရှက်ခဏထွက်ခဲ့ပါအောင်ကွာပါပြီပါပြီမလေးကိုရဲ့အဝတ်တွေရှောင်းနေရလို့ကိုရဲ့ကဲမိမဒါကိုရိုနီယောရဲ့မင်္ဂလာနှစ်ပတ်လည်နေ့အတွက်ကိုရဲ့အမတရားလက်ဆောင်ဟဲဟုတ်သားပဲဟဲ့ကျမတို့ရဲ့ရှင်းနှစ်ပြည့် anniversary နော်မိမရာHappy Julie mama အလုပ်လိုက်တာအားရမ်းပဲ Hey တော့လေကြောင့်ကိုရဲ့ Happy Julie ရ Hey တော့ကြောင့် Hey ချစ်တယ်ဒီတော့တော့အော်ဝိုင်းနေတယ်ကိုစုထားတဲ့ငွေလေးနဲ့ဒီလောက်လေးပဲဝယ်ပေးနိုင်တာခွန်းလို့ပါမိမှရေနော်မဟုတ်တာကိုရဲ့ဒီ Happy Julie ရလေတန်မိုးနဲ့မှာမဟုတ်ဘူးပြီးတော့လေဒါနှစ်ရဲ့ပထမဦးဆုံးတော့ရွှေလက်ကောက်ပြီးတော့အဲ့ဒါဆိုရင်အမြဲဝတ်ထားရမယ်နော်စိတ်ချစိတ်ချကဲမိမအဲ့ဆိုရေချိုးအဝစားလဲကိုလိုအိမ်မှာထမင်းမစားတော့ပြင်သွားပြီးတခုသွားစားမယ်ဒီမှာပါစားခြင်းလဲပြောဝတ်သားတူတူဦးလေမျက်လုံးရှိသေးလားဘောရှိတာဗောကိုရေမျက်လုံးရှိလို့ပြီးနေတာဗောမျက်လုံးမရှိမမြင်မကန်းတော့ဘယ်လိုလုပ်ပြီးဦးလေရှာရှိသေးလားရှိတယ်ရှိတယ်အဲဟုတ်တယ်ဟုတ်တယ်တော့ရှာရှိသေးတော့ကျတော့စကားပြောဟုတ်ပါမျက်တော့ပါဟုတ်တယ်ငင်းနေမှာတွေ့ရအောင်ကြာပြီနော်ဟဲ့မလေးနေဆိုရလဲနော်ចောင်းပြီးတည်းကပြောင်းဟဲ့ဒါငါးယောက်ကြာလေခကြဒါချစ်ရဲ့တငယ်ချင်းမနှင်းနဲ့ចောင်းမှာတော့အစွာဆုံးပေါ့တငယ်ချင်းနေကလင်ရသွားသေးတယ်နော်ဒီလောက်ထိစိတ်ပုတ်တဲ့ဟာကိုကြီးကြာလေမိမရဲ့တငယ်ချင်းမျက်မိုးတဲ့သူကလေအကြွားတန်းနဲ့အငင်းတန်းနဲ့နော်ဒီပါလို့ရှိရင်လေကဲ့ရဲ့ချူးတယ်ပေါ့ခကြကျွန်မစားပြီနော်စားသမှချစ်ရဲ့တပန်းလုံးဖြတ်လိုက်ရမလားဟေးအာနာစရိုက်သူတို့လည်းစားနေတယ်ဟာဆက်ရှင်ဦးလေးကိုမေးကြည့်လိုက်လေနန်းပြင်မရရင်ပြန်မဲလို့နော်စားရနော်စားစားစားအတိတ်ဘဝကကုသကံကောင်းတဲ့သူတွေများကြတော့လေချမ်းသာလိုက်ကြတာနော်အစင်တန်းရှိလိုက်တာအနောင်သွားမလို့ပဲနဲ့ပြောတတ်တဲ့သူတွေကြတော့လေဘာအစင်တန်းမှမရှိအောက်တန်းကျလိုက်တာဦးလေးဈေးပြောင်းသွားပြီလားယအရင်တိုင်းမှာ300 400 500ဒါဆိုရင် 300 တန်းဟိုဘက်ချ 500 တန်းဒီဘက်ပို့လိုက်မမီလို့ချမ်းသာတဲ့သူတွေအများကြီးတွေ့ပြီးပါတယ်ရိုးရိုးရင်တွေအများကြီးပါတချို့ကြတော့လေငွေရှိတဲ့လောက်စိတ်တဲ့ယုံညံ့လိုက်တာပါဦးကျော်ရောက်ခါလိုက်တာချင်းစင်နေတူချို့ကြတော့လေအပန်မဲစော်နိုင်ကြတယ်ရောင်စင်းရလေပြုံပြောင်ရောင်ရောင်တော့မရှိဘူးငွေချဟုတ်လေ။ဆံမင်းကကြံနေလားယ။ငွဲတယ်နော်။ဟုတ်။ဟုတ်တယ် sorry ။ဒီမှာညီရောညီနေရောနှစ်ဖက်မိပါလိမ့်လား။ရန်လိုက်တွေ့နိုင်။ Oh no ။နင်ကရန်ပဲအများကြီးတွေ့ဘူးလားဗျ။ပတ်စံအများကြီးမတွေ့ဘူးမို့လား။အဲ။ငါလေပတ်စံအများကြီးမတွေ့ဘူးပြင်မယ်။ပတ်စံရှိတဲ့သူတွေအများကြီးကိုမြင်ဘူးတဲ့ဟဲ့။ညီလိုစိတ်ပုတ်စိတ်ယုတ်ရှိတဲ့သူမဟုတ်ဘူး။အေးပေါ့လေ။တန်တူတန်စားဘဝတွေကရွှေမမြင်ဘူးတော့အမြင်မကြည့်ဘူးပေါ့။ခနာပါတယ်ကူရေ။啊姑姑姑姑我背了你屁猪你啊吃吃我的背了啊哎公妈那狗你啊拉来的他拉不要脸家里我要家我有新的毕业 anniversary 吗 let's go 我背他啦我那干嘛我背来的好啦
ဒီလက်စွပ်ကလေငှက်ရောက်ကြဝယ်ပေးထားတာ350ပြည့်စိမ့်စိမ့်ဟဲ့ဟလာနားနေနေပါဦးငှက်ရောက်ကြတလားမလားပြလားငှက်ရောက်ကြကလေလူငယ်အများကြီးလုတာဆိုတော့တလားတလားကို3000က2000ကတော့အောက်ထစ်ပဲဟောဟုတ်တယ်နော်ကိုရင်သူ့ယောက်ျားကလေတလားကို3000လောက်ရတာဆိုတော့လေ350ရံဝယ်ပေးနိုင်တာပေါ့လာစားရည်လေ10ပုံတစ်ပုံတော့မှမရှိရဟာဟက်ကောင်မငါယောက်ျားလေတလားကို3000နဲ့ရဟောဒီလက်ကောက်ကလေ900ကျော်တယ်သူ့လာစား3လာစားကျော်တယ်ငါလင်ကနစ်လင်ထက်ပို့ချစ်တယ်ငါလင်ပို့ချစ်တယ်အယောဒီမမငါယောက်ျားတလား350ရတဲ့နေ့ကြရင်လေအဲ့ဒီလိုလက်စွပ်မျိုးဝယ်လာပြီးတော့လေနစ်ရှိပြန်လာခဲ့တယ်အခုရောစားငါတို့စားထားတာနေတို့ရှင်းလိုက်ပွားမယ်ယောက်ျားဒီလိုလေငါယောက်ျားဝယ်ပေးထားတဲ့စိတ်လက်စွပ်ဒီ350ရအောင်ပေးရစိမ့်စိမ့်စိမ့်ညမိုးတဲ့တိလာ तू ကလေအမလီအတင်းပြောနေမှာလေနေရောက်မရှိဘူးနော်စွာနေနေမှာလေနေရောက်မရှိဘူးဒါရီမန်းလည်းမသိဘူးဟာစင်တန်းမှမရှိအောက်တန်းကျလိုက်တာကျ